ပထမဦးဆုံးအနေနဲ့ညီမလေးရဲ့နာမည်ညီမလေးဘယ်လိုမျိုးနေရာနေပြီးတော့ပါဝင်နေလဲဘယ်အဖွဲ့အစည်းမှာပါဝင်နေလဲဆိုတဲ့အကြောင်းညီမလေးအကြောင်းတစ်ချက်နှိပ်စက်ပေးပါ။သမီးနာမည်ကမိရင်စနိုင်းပါ။သမီးအသက်16နှစ်ဖြစ်ပါတယ်။သမီးကမုံမျိုးသမီးအဖွဲ့ဝင်အတစ်တယောက်ဖြစ်ပါတယ်ညီမလူအမောက်အနေနဲ့အမေခွန်းလေးနဲ့မိချင်းနဲ့ဒုက္ခတဲ့အမျိုးသမီးနဲ့ပတ်သက်ပြီးတော့နော်ပထမဆုံးတစ်ခုကတော့ဒီအမျိုးသမီးတွေပေါ့နော်ဒုက္ခတဲ့အမျိုးသမီးတွေအနေနဲ့ဒီသူတို့ပါဝင်နေရဲ့နေထိုင်နေရဲ့လူအတိုင်းဝိုင်းအဖွဲ့အစည်းတွေထဲမှာခေါင်းဆောင်တွေများများပေါ့ပေါက်လာဖို့အတွက်အခွင့်အရေးရရှိအောင် UNHCR နဲ့ NGO တွေအနေနဲ့အာဘယ်လိုမျိုးကူညီမှုတွေဘယ်လိုမျိုးလှူဆောင်မှုတွေလုပ်ပေးသင့်တယ်လို့ညီမလေးထင်တယ်။ပြီးတော့ညီမလေးသာဒုက္ခသည်တစ်ယောက်ဖြစ်နေမယ်ဆိုရင်ရောအကောင်းဆောင်ဖြစ်လာဖို့အတွက်အခွင့်အရေးရရှိဖို့ဘာတွေ UNHCR နဲ့ NGO ဘက်ကနေပြီးတော့မှလုပ်ပေးဖို့အတွက်လိုချင်တယ်လေပေါ့။သမီးတို့လိုဒုက္ခသည်တစ်ယောက်အနေနဲ့ဦးဆောင်နိုင်တဲ့ခေါင်းဆောင်များဖြစ်လာနိုင်ဖို့ UNHCR NGO စသဖြင့်အကူအညီပေးရန်လိုအပ်သလိုမျိုးလုံခြုံမှုရရှိဖို့ရန်လည်းဒီမှာနေတိုင်းမိခိုးနေတဲ့အချိန်အတွင်းအဓိကအကူအညီလိုအပ်ပါတယ်ဒုတိယတစ်ခုအနေနဲ့ကတော့ဒီအမျိုးသမီးတွေပေါ့နော်သူတို့ရဲ့လုံခြုံရေးအတွက်သူတို့တိုက်ခိုက်ရတဲ့အခါမှာဒီဆုံးဖြတ်ချက်တွေချနိုင်ဖို့လုံခြုံရေးနဲ့ပတ်သက်ပြီးဆုံးဖြတ်ချက်တွေချနိုင်မှာပါဝင်နိုင်မှုတွေ UNHCR အနေနဲ့ဘယ်လိုမျိုးလုပ်ပေးသင့်လဲလို့ညီမလေးထင်တယ်ကျမတို့လို UNHCR ကမရှိတဲ့ဒုက္ခသည်အနေနဲ့စာဝတ်နေရေးလုံခြုံရေးကအရင်အခက်အခဲဖြစ်တာဖြစ်တဲ့အတွက် UNHCR ရဲ့စောင့်ရှောက်မှုအမှာလုံခြုံမှုကိုအဓိကထားပြီးအထူးလိုအပ်ပါတယ်အဲဆိုရင်ဒီဒုက္ခသည်အမျိုးသမီးအခုလက်ရှိကြုံနေရတဲ့အရေးပေါ့ဗောနော်အာကြေညာခဲ့ခဲ့အများကြီးရှိတယ်ပေါ့ဒါတွေကိုဒီအဖွဲ့အစည်းအားလုံးအနေနဲ့အတူတကွပူးပေါင်းပြီးတော့မှဘယ်လိုမျိုးနည်းလမ်းတွေနဲ့ဖြေရှင်းပေးနိုင်လဲဘယ်လိုမျိုးနည်းလမ်းတွေရှိရလို့ညီမလေးထင်တယ်သမီးတို့ခုလောက်နည်းနဲ့မမျိုးသမီးအဖွဲ့ကမျိုးသမီးများရဲ့ဆက်ပြားလောက်တဲ့ကားပရိုင်မှာကျမတို့အဖွဲ့ဝင်တရားဘူးကျမတို့အဖွဲ့ဝင်တရားအနေဖြစ်ပြီးစူပေါင်းစူစားလောက်တော့လဲငွေရအပြည့်စုံမှုဖြစ်နေလို့အဲ့ဒါ UNICI ရထောက်ပတ်အထောက်ပတ်အနေနဲ့အမြဲတမ်းရည်တည်နိုင်ဖို့အတွက်လိုအပ်ပါတယ်ကျေးဇူးများတင်ပါတယ်